မန္တလေးမြို့မှာတောက်သုံးရံမသိတဲ့ရေတန့်ကိုမျိုးကိုထပ်မံတွေ့ရှိပြီးတိုင်ကြားမှုရှိတဲ့အစားအသောက်တွေကိုလည်းထပ်ပြီးစစ်ဆေးသွားမယ်လို့အစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဌာန FDA ကပြောပါတယ်ဒီသတင်းကိုတော့တာယာကပေးပို့ထားပါတယ်ရှင်အစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာန FDA မန္တလေးဌာနကွဲကဈေးကွက်အတွင်းမှာရှိတဲ့ရေတန့်တွေကိုဒီရက်ပိုင်းအတွင်းစစ်ဆေးရမှာတောက်သုံးမှုမသိတဲ့ရေတန့်ကိုမျိုးကိုစစ်ဆေးတွေ့ရှိခဲ့ပါတယ်2016ထဲမှာကျွန်တော်တို့ဒီ1920မှာကျွန်တော်တခါလုပ်တယ်လို့တော့ကြတော့အိမ်မှာလည်းကျွန်တော်10ခုလောက်သွားပြီးတော့ရေတန့်ဆက်ုံနဲ့သွားဆက်တယ်ဆက်တဲ့ခါမှာစောရလို့ပဲအဲဆက်ုံတစ်ခုနှစ်ခုကလွယ်လို့တော့ဆက်ုံတော့မပြားထောက်ခံချက်မရှိဘူးရှိပဲနဲ့ဖလန်ဝီရောင်းချနေတယ်တွေ့ရဲပြီးရင်ကျွန်တော်သတ်မှတ်ချက်တွေနဲ့လည်းမညီဘူးဟိုဆက်ုံဒီဇိုင်းလို့သူခန်းဖွဲရမှာလည်းညီရတဲ့အတွက်အဲ့ဒီအကုန်လုံးလည်းကျွန်တော်ယာယီအကုန်လုံးရဆိုင်ပြီးတော့ထားပါတယ်ဒါတော့ရည်အနေနဲ့ပါ2016မှာတွေ့ခဲ့တဲ့ဟာကိုကြတော့ဒီကျွန်တော်တင်းစားတွေမပါသေးပါဘူးအခုတော့မပါသေးပါဘူးစောင့်နေပါတယ်အားလုံးပေါင်း9ခုလောက်ရှိတယ်သူ့ကိုကျွန်တော်ဘယ်ချိန်မှကျင်ရမလဲရှင့်သူ့ကိုကျွန်တော်ရုံချုပ်ကထုတ်ပြန်တဲ့ခါမှာကျန်ကျင်ရ2015နိုဝင်ဘာလမှာရေသက်စစ်တပ်ခုကိုစစ်ဆေးရမှာဆယ်ယုံကိုပိတ်သိမ်းလိုက်ပါတယ် FDA ကစစ်ဆေးတွေ့ရှိတဲ့အထဲမှာပဲပြားတွေဖြစ်တဲ့လာတစိ S တစိ A တစိ7တစိ4မျိုးမှာ formalin ပါကြောင်းတွေ့မိလို့ပိတ်သိမ်းခဲ့တာတွေလည်းရှိပါတယ်အဲ့ဒီနောက်ငပိရှင်မျိုးကိုစေးစိုးထားတဲ့ငရုတ်သီးမုန့်စစ်တပ်မျိုးကိုလည်းစားသုံးရန်မတင်ကြောင်းကြေညာခဲ့ပါတယ် FDA မန္တလေးဌာနကွဲရဲ့စစ်စစ်ချက်အရအတူပြုတ်လုထားတဲ့နာမည်ကြီးထိုးစေးနှစ်ခုဈေးကွက်ထဲကိုရောက်လာလို့အရေးယူထားတယ်လို့လည်းဆိုပါတယ်စေးတွေလည်းကျွန်တော်တို့လှူရှာမှုလုပ်ပါတယ်ပြီးခဲ့တဲ့ဘက်ကပဲကျွန်တော်တို့ဒီစေးတွေဆိုစေးဝါအတူတွေပေါ့နော်အတူတွေကျွန်တော်တို့ဒီဘန်ကျွန်တော်တို့အရင်မျိုးကမျိုးဝါလက်ဆိုင်နဲ့ပြုံးမဲ့ဒီဇိုင်းနဲ့ကျွန်တော်တို့ process မှာပစ္စည်းတွေတင်ထားပါတယ်တင်ထားပြီးတော့ရေးရလိမ့်မှာအမှုပြပေါ်ထားတယ်ကျွန်တော်တို့ထိုးစေးအချို့ပါထိုးစေးဆောင်မှာစက်ထရီယာဆိုလူမောက်ဆိုနာမည်ကြီးရစီအဲဒီကိုတူလောက်တယ်တူလောက်တာစီးပါတော့ဆယ်တော့ကျွန်တော်တက်ခွဲပြန်စစ်စစ်နေတမိုးကြီးစီးတွေပါစီးဝါနဲ့စားတောက်ကုန်တွေကိုစားသုံးရန်တင့်မတင့်ဝေဖန်မှုတွေရှိလာခဲ့ပြီးရဲ့နောက်မှာ FDA အနေနဲ့စစ်ဆေးမှုတွေပြုတ်လုလာခဲ့ပြီးမယ်စစ်ဆေးဖို့အကြံနေသေးတဲ့ကုန်ပစ္စည်းတွေကတော့အများစုရှိနေစေဖြစ်ပါတယ်ရှင်ကျွန်မကတာယာပါရှင်